ပြန်ထုံနေကြဒီမိတ်ဆာများကိုတုံးမင်းကတော့ကလေးသွားပြီးပါတော့နောက်မှတန်းတန်းလဲကြားလာလို့ပါတယ်တောင်ညာကိုဝိုင်းပြကြမင်းတရားတော့တည်နေပါငါတို့တွေ့နေချွေစမြရှာဖွေရင်နေကြသမျှစိတ်ပင်တွေလာရှင်မိတ်ဆာများရဲ့တိတ်ကခါတဲ့တိတ်ခါများကိုချမင်းတရားတွေရနိုင်မို့ကိုတောင်ချလန်တရားတွေရနိုင်မို့ကိုတောင်ချ ဒါပဲရက်ဆိုင်ရုံမှာရိုက်ဆိုင်မှုစစ်ကောင်စီကအခုချိန်ထိဘာကြောင့်လုံးချိန်နိုင်တာလဲ